ဒါကလည်းတော့တပည့်ကြားတဲ့ဘုရားပြည်တော်နဲ့ဝိနည်းရေးပဓာန်ကျတော်တို့ဟာဆက်ကိုရမည်မနဲ့ရောင်းညာရေးဆက်ကမနဲ့အချိန်မှာပြည်ရဲနေကြောင်းနဲ့ဘုရားတပည့်တော်တို့အစည်းအဝေးတက်ရန်မန္တလေးတို့လေရင်နဲ့ကြွားသွားခြင်းဖြစ်ပါလေဘုရားအဲ့ဒါလည်းနဲ့ကြွားသွားတဲ့ခါမှာဘုရားတပည့်တော်တို့ဝိနည်းမိနာယုံစာတို့ရောရောင်းကံကျွေးခြင်းကြောင့်တဲ့ဒီတော့ရောရောစရာတို့ရောဘုရားတပည့်တော်တို့သုံးပါလေရင်နဲ့သွားခဲ့ပါလေဘုရားသွားသွားခဲ့ပါလေဘုရားသူရဲ့တရားတွေကရာဟုလေစိတ်မှာကံနဲ့လိုက်ဘုရားမင်းတော်ကရာဟုလေစိတ်မှာအရင်ရောက်နေပါလေဘုရားသူ့ကိုဆောင်ရင်းနဲ့ဒေသိတဲ့မှာဘုရားမင်းကမသွားသေးပဲနဲ့သူ့ကိုဘုရားပြီးတော့ကဆောင်ရင်ရွယ်ဖို့တိတ်မလို့တဲ့ခါမှာသူရောက်လာ။ဘုရားပြည်တော်နဲ့အတူလေရင်မွန်တက်ပြီးတော့ရောစရာတော်ရောစကားပြောပြောနေ။ကြွားခေါ်ကြပါလေဘုရား။၆နာရီနဲ့စကားမြင်။မန္တလေးအပြည့်အစုံရလေးစိတ်မှာ၈နာရီနဲ့၅မိနစ်ရောက်ရှိတယ်။အဲ့ဒီအကောင်ဘုရားပြည်တော်ရဲ့ဝိသိတရားဆရာတို့ကခါတစီပါဘုရားအဲ့ဒီကကဘုရားပြည်တော်ရဲ့တက္ကသဖြစ်ပါတယ်ဘုရားအိုင်လာဆက်ဖြစ်ပါတယ်ရောဇာတော်ကခါတစီပါဘုရားရောဇာတော်လည်းသူသွားခြင်းသွားလိုက်ခြင်းဖြတ်ခြင်းဖြတ်လိုက်ခြင်းညာဖြတ်ဘုရားပြည်တော်လိုမြမခါလည်းပဲတရဝုမျိုးတွေမှာသောင်းဖို့ပြေဖို့ကာနေကြွားပါအဲ့ဒါလို့ပြောသားတဲ့ခါကားစေတာကတန်တော်နဲ့ဆရာတော်ကြီးမိမိရရနေနေရဲ့တပည့်တော်အိမ်ကိုသောင်းမဖို့ပြေအဲ့တော့ရှိရင်ကြွားကြွပါတပည့်တော်ကားနဲ့လိုက်ပို့ပါမယ်။ဘုရားပြည်တော်တို့ညပါရှေခမ်းကမစီပါဘူးဗျာ။နောက်ခမ်းကစကားပြောပြောနေဘုရားပြည်တော်ကကားဆင်ရဲ့နောက်ကညာဘက်ကသူကပြေဘက်ကစီပါတယ်ဗျာ။ဘုရားပြည်တော်ရဲ့ရွာကနာမည်နဲ့ဒီသာကြီးတရေဥခိုင်တယ်ငါဆိုပြုနေကာမကြီးပါဖြစ်ပါတယ်ဗျာအဲ့ဒီကာမကြီးတော့ရုပ်တော်ဆရာတော်ဒီသမားတော်ဒီလားဘုရားကြီးတို့ဓမ္မကကြီးတော့အာရုံကကြီးဥချာကြပါတယ်ဗျာတရားတူပြောကြပါတယ်ဘုရားကြီးတော်ကလည်းမိမိရောမှာဘုရားတမန်ရုံဆောင်နေပါအဲ့ဒါလေးသွားကြည့်ရနေတယ်နှစ်ပါးအတူကြွားသွားတယ်အသွားမှာတော့ဘာမှမဖြစ်ပါဘူးခင်ဗျာဘုရားပြည်တော်ရဲ့ဇာတိဘုရားဝန်ကြီးပြန်ထွက်လာတယ်အချိန်ကဆယ်နာရီခွဲရှိတကယ်ဘုရင်နိုင်ယူမယ်ရောက်အောင်ဘုရားပြည်တော်ကပြည်ကာစီယာနိုင်ယူဝဲပဲလို့ပြောတဲ့စက္ကနာတို့ဉာဏ်ဉာဏ်လေးပေါ့ရစို့ကာလကာလပြည့်ပြီးတော့ပေါ့ရစို့အရာကုန်ပြည့်စို့ပြီးတော့ဆရာတော်နှစ်ပါးကာစီယာနဲ့မောင်းတာ
ဘုရားတိတော်ရဲ့ယောဟန်နဲ့ဘုရားဝိုင်းနဲ့တမန်တော်ပါမှာတို့ဘောဂာကြီးတွေ့တာဘောဂာတော်ဘယ်လိုပါလဲဆိုတာပြန်ပြောလို့မသိပါဘူးဒီလိုလုံးကားစရာကလေဘောဂာကိုဖေးချပြီးတော့အတင်းမောင်းတာပါအဲ့ဒါလည်းအတင်းမောင်းတဲ့ကဘောဂာဘောဂာကြီးတဏှာနဲ့ဝိုင်းဖြစ်ပါကာမခွန်ချက်ရှိခြင်းတော့မှန်ပါတယ်အဲဒီလိုပြည့်တဲ့ကံကဘုရားပြည့်ရောလည်းမှန်မသိသူ့လည်းမှန်မသိဘုရားပြည့်ရောကဒကာမင်းတို့ပြည့်မဲ့ထလိုက်ပါဘုရားပြည့်ရောရဲ့တေခမ်းကြီးတွေးအလေးအကံတည်းအဲ့တော့ဒီနေ့ဒီကဖြစ်တဲ့အခါဘုရားကြီးတော်ကကားနဲ့ကြည့်လိုက်တဲ့အခါအရှင်ဘုရားတို့ရဲ့ဤတော်နောင်တော်ဒဂရမတို့ရဲ့ဆရာဖြစ်တဲ့ဝိနိဒိတာရဲ့ဆရာတော်ကခေါင်းငယ်ဆက်ကြပြီးတော့အသက်ရှိတော်ပါဘုရားဝိုင်းပြီးတော့ဘုရားကိုပါတယ်ကြည့်လိုက်တာကိုနဲ့ချက်ရှိချက်တော်ရှိဝိနည်းဉာဏ်ဆရာတော်ကတော့တဘဝတခါတာရုပ်သိမ်းပါပါတယ်ဘုရားပြည့်တော်ကတော့ခေါင်းမယ်ကာယမှန်သာဖြစ်ပါတယ်ဘုရားပြည့်တော်ပြည့်ပြည့်ရောက်ခဲ့ပါခင်ဗျားတို့ရင်းစက်လာကြည်လားဗျာဘုန်းကြီးတွေဒီလောက်ရင်းစက်ရသလားလို့ဟောကားပုံမှာပါတယ်ရှင်းရှင်းပြောရရင်စေဘူးစေတာရေစလာကြီးတာအရှင်များတို့ကများဘုန်းကြီးမသိလို့ပါကာရကလည်းပြိတာတော့ရန်သူကားပြစ်သူတို့ပြစ်ပါလေခရားသူတို့ကိုယ်ရင်ကအဲ့ဒါလို့ဝိနည်းတော်ဇာတော်ကအရင်ဘုရားရှင်တော်ကကျတော်ရဲ့ကာယကာယမကပါနေလို့ကျတော်ဝိဝိဒီပါလို့ကားဆရာကလည်းပဲလက်နဲ့ဒီမှာလက်ဆုံးကြောင်းနဲ့ပြန်ပါအားဆရာဘုန်းကြီးရတော်မာဇာလေးပဲရှင်ဘာရောကာယမကပါနေအရှင်ဘာရောဘုန်းကြီးလည်းပြီးပါဘူးဘယ်မှလည်းဘုန်းမဆက်ပါနဲ့အဲ့ဒီနေရာအနာရီတော့ကြာပါတယ်။ဘုရားကြီးတော်ကိုဆုံးလည်းမပို့ပြီ။အဲ့ဒါလို့အနာရီတော့ကြာပြီမှာဒကာတို့ဒီလက်ကြီးတော်တော့မဖြစ်ဘူး။ပြန်တော်မူရဲ့ပုဂ္ဂိုလ်ကတော့ပြန်တော်မူသွားပြီ။ဘုန်းကြီးကအသက်ရှိနေပြီ။ဘုန်းကြီးရဲ့ခေါင်းမှာကုရအောင်မှာရွာကိုပြန်ပြီးပြီပါလို့တော်တော်များများဖြစ်သွား။နောက်ကျရှင်မြတ်ရောင်ပြပါဗျာရှင်မြတ်ရဲ့ပုံပြီးတော့ဒါပဲအဲ့လေနာရီ၅နာရီတော့ဖြစ်ကြလားဆန္ဒရွေးချယ်တော့မှာဖြစ်လေနာရီ၅နာရီကြာမှာသူတို့ကဒီစားတော်ရင်းကတာမင်ရစားတော်ရင်းပေါ့ဘုရားရှင်တိုင်းရဲ့ဘဝလုံးမှုဆောင်ဆရာတော်ကြီးဖြစ်တဲ့သူမျိုးအဲ့ဒီကံကသူကတရားတလဲနေဘုန်းကြီးတို့ကာနာကာအဲ့ဒီမှာမျိုးလူကြာစီရလေးလို့ရပြီတော်တို့ဒကာကိုရှင်အောင်ရပြီတော်ကနေလိုက်ပို့ပါမယ်ဗျာရှင်ပြသားလို့ကိစ္စမရှိဘူးလားကြီးတို့ဘုန်းကြီးတို့ကလည်းဒီမှာကိုစီစီပြီးသားမန္တလေးကဘုရားနာကစာတော်ရီကလေးအကုန်လုံးပူနေပါမန္တလေးကကုသိုလ်တော်ကလည်းဘုန်းကြီးတို့စီစီပြီးအဲ့ဒါလို့ဘုန်းကြီးတို့မှာဒုက္ခအမျိုးမျိုးရောက်ရပါဘူး။ဘုန်းကြီးကတော့ဒုက္ခကိုဒုက္ခမှမကြည့်ဘူး။ဘုန်းကြီးရဲ့ဂန္ဓိမေတ္တာအလုံးမညာမှာစာတော်ရဲ့ဒါကနာမှာအလုံးမညာမှာအာဟုရတဲ့ဝိဒိမိတ္တာကိုဆရာတော်ကပါဆုံးရှုံးရတဲ့ဘုန်းကြီးဟာ
ူကျော်မရဖြစ်ရမှာလူကျော်ကျော်မရဖြစ်ရမှာငါးနာရီလောက်မှာဘုရားတို့ရွာကဘုန်းကြီးတကားကားနဲ့ဘုန်းကြီးတို့တက်ကူလာတယ်ဘုရားကုသိုလ်တော်ကလည်းရောက်တာဆရာတော်ဘုန်းကြီးကကိုတည်ပြီးတော့ကြရဘူးစိတ်ဟူမောင်းဒီကမြန်ကြတာဆေးလည်းမလို့ပါနဲ့ဗျာဘာမှမလို့ပါနဲ့ဗျာတပည့်တော်တို့လာယူပါမယ်ဆိုတော့ဘုန်းကြီးကဆေးလည်းမလို့ပါနဲ့မလို့ဒီနောက်ကြမှာမဟာဝိဒာယုံတဲ့ဘုရားကလာဆေးရှင်ကြတော်မူပြီးတာပြီးတော့ကြာတာဆရာတော်မထိုးလို့တော့မဖြစ်ဘူးခါးသာခံမမို့ဒီလိုပဲမန္တလေးကခေါ်ခဲ့တယ်ပြာမန္တလေးကဆောင်းခေါ်ပြီးတော့ဒရဥစေယုံပြီးပါတယ်ဒရဥစေယုံဆိုတာအရင်ကတော့မြို့ကြီးစီခုတော့ခရိုင်စီကိုမပြေဆုံးပါဘုန်းကြီးတော်အဲ့ဒီကိုကျွန်တော်ကြားပါကျွန်တော်ကြားအဲ့ဒီကြားတဲ့အခါမှာဘုန်းကြီးတော်ကိုတိတ်မကူကြီးပါသူတို့ပဲဘယ်လိုလုပ်လို့ဆိုလို့ဘုနောဒီကြည်အပ်ပြီလို့လည်းဆိုလို့အစိုးရလို့လည်းဆိုလို့ဘုရားဟောတာဘုန်းကြီးတို့ကတော့ဘုသူနာမည်မထုတ်ဘူးဘုန်းကြီးတို့ကတော့ဆုံးချွပါပြီအန္တရာယ်ကြီးဖြစ်သွားပြီဘုန်းကြီးအဲ့လိုပဲဘုန်းကြီးကခဏခဏလာစစ်သူတို့ရိုးချင်းတဲ့စကားလုံးရဘုန်းကြီးကခဏခဏလာအင်းညာနဲ့ဖြစ်မှန်းနဲ့ပြောတယ်။ဘုရားဘဝကြီးတဏ္ဍာကုနဲ့ချက်ရှိတဲ့ဖြစ်တယ်။ဘယ်သူဖြစ်တယ်လို့ကိုယ်ယုံဆိုလို့။ဘယ်သူဖြစ်တယ်လို့ကိုယ်ယုံဆိုလို့။တော့ဘယ်ကလည်းဖြစ်ရှိဖြစ်နေ။မြို့ဘက်ကလည်းဖြစ်ရှိဖြစ်နေ။ကိုယ်ယုံမပြောလို့။ယုံလို့ရှင်ရဲ့စကားလုံးမရ။ဘုန်းကြီးကဒရဝုစိတ်ပေါ်မှာသုံးလေးကတော့နားစစ်ပါ။အရိယာမြတ်ဒရဝုစိတ်ပေါ်မှာကျားရောင်ပြားကြီးများနန်းတွင်ကြောက်ကြပြပါဘုရားကျားရောင်ပြားကြီးရဲ့ဖြစ်နေတဲ့ဒိဋ္ဌိအားလည်းပဲပြန်ပြီးလို့ရှင်းပြပါမယ်ဘုရားတိုင်းဘုရားမေးစရာရှိတာလို့လည်းမေးပါဘုရားဘုရားဘုန်းကြီးတို့နန်းတွင်သွားပါဘုန်းကြီးတို့ဒီလိုရာတွေကိုစီရှင်းကြောင်းမှာကြားပါသူတို့မေးစရာပြင်ရပါမေးပြီးတော့ဘုန်းကြီးရဲ့ကောင်းသူတို့မန္တလေးကိုထုတ်ပြပါသုံးချက်ချုပ်ပါတပည့်စီပြလိုက်ပါ ဩနာကြီးဒီပါတွင်ထဲမှာမပြန်ရဘူးစစ်စစ်ကြပါဘုန်းကြီးကိုနန်းတွင်ထဲကျတော့ငါးခါတော့စစ်စစ်ပါဒါပေမဲ့ဘုန်းကြီးကတော့ခြေကပြောပြတဲ့စကားကိုနောက်စကားနဲ့တူညီအောင်ဘုန်းကြီးပြောဆိုဆရာကြီးပြေးကြပါဘုရားကြီးတို့စီရှင်ကြောင်းအောက်တဲ့အောင်တိုင်းကိုရောက်ပါတယ်။မနေ့ဒေနာကြီးပဲကြော်ကြော်ပါရုံတက်တော့ဆုံးကပါတယ်ဘုန်းကြီးတို့ဆုံးကဆုံးဆုံးဖို့ပြေးရင်ညာကဒီကဘုရင်ပြတော်ဆရာတွေရုပ်ကလည်းဥသေးပါကြ။လေနာကြီးရောက်တယ်လို့ဘုန်းကြီးတို့ရှိဘုန်းဆက်။လေနာရောက်တယ်လို့ဘုန်းဆက်။ဘုန်းကြီးတို့ကအယုံသောဘုရားရှင်ကိုကြွားတယ်။ငယ်ဆုံးမှာဘုရားစင်မှာပုံပြီးဒီမှာစီဝေဝေရှိတဲ့ဆိုတော့ဘုန်းကြီးတို့ကအမြန်ပေးပေါက်လာပါလေ။ဟုတ်လားမိသားတရားနည်းစင်ပေါက်လာ။ဘုရားဒီမှာရောက်လာပါလေ။အဲတော့ဘုန်းကြီးရဲ့ဝိနည်းပြတာတို့ရဲ့အဖြစ်အပျက်ကတော့ခရီးသွားလို့မဟုတ်ပါဘူး။ကျွေးရှင်ခရီးဘုရားတော်ဆောင်ပွဲအစည်းအဝေးသွားခြင်းအဖြစ်ပါဘုန်းကြီးတို့ဟာရံသူလက်ပုတ်ဒါပေမဲ့ဆုံးရှုံးမှုကြီးမားသွားပါလေလို့ဘုန်းကြီးကဒကာဓမ္မတွေရောတန်ဃာတွေရောဆရာတွေရောဤစီခြင်းနဲ့အတွက်ဘုရားပြီးတော့ကြောချမ်းရင်းနဲ့ဘုရားပြီးတော့ရဲ့ဆက်ကနေကုန်ချုပ်ပါပြီဘုရား